အားလုံးမင်္ဂလာပါ။ Nen Crypto ကနေပြန်ပြီးတော့ချူဆိုပါရစေ။ဒီနေ့ကျွန်တော်ရှင်းပြချင်တဲ့အကြောင်းအရာတော့နည်းနည်းတော့ Binance တော့ Crypto နဲ့ရောတိတ်တော့မဆိုင်ဘူး။ General စမ်းနေပါတော့။ကျွန်တော်တို့တထေးတွေပတ်စံဘလို့တုံးကြတယ်။တထေးဆိုတော့အထူးသဖြင့်တော့နိုင်ငံခြားကတထေးတွေပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်မြန်မာပြည်နဲ့မတူတာသူတို့ဘက်မှာ Tax ကပတ်စံတာအများကြီးပေးရတယ်။ဆိုအဲ့ Tax ကိုသူတို့ပတ်စံအများကြီးမပေးဘဲနဲ့ပေါ့နော်။သူတို့ချမ်းသာနေဟာတွေဘလို့တုံးသွားလဲ။နောက်ပြီးတော့သူတို့ဘလို့နောက်လူတော့ဘလို့ချမ်းသွားလဲ။သူတို့ရဲ့တားဆီးမြေဆက်တွေ။အဲ့အကြောင်းလေးကိုကျွန်တော်နည်းနည်းပြောပြခြင်းတယ်။ဘာလို့အဲ့အနေမှာကိုရီးယားရောဘာတွေတင်လို့ရလဲ။နောက်ကိုရီးယားရောဘာဘလို့ပုံစံနဲ့လုပ်လို့ရလဲ။ဥပမာကျွန်တော်ရှေ့ကိုပြန်ပြီးတော့စဉ်းစားမယ်ဆိုရင်ကိုရီးယားရဲ့အဖေမေတွေရှိမယ်အဖိုးဖွားတွေရှိမယ်ဆိုတော့လက်ထက်တုန်းကဝယ်လို့ရတဲ့ပစ္စည်းကြိုက်တဲ့ပစ္စည်းတခုဥမာအလွယ်ကူဆုံးပြောတော့ကျွန်တော်ရွှေပေါ့နော်ရွှေကိုအခုကိုအသက်တခုနဲ့ပဲပြင်စင်းစားရင်လေဟိုလွန်ခဲ့တဲ့နှစ်20ကရွှေဈေးနဲ့အခုရွှေဈေးနဲ့ဘလောက်กว่าလဲတေချာတော့နှစ်20ရဲ့ရွှေဈေးကကျွန်တော်20ရာခိုင်နှုန်းထက်ပိုမယ်လို့ပြောရင်အားလုံးလက်ခံမယ်လို့ကျွန်တော်ထင်တယ်ရွှေမှမဟုတ်ဘူးเนาะအိမ်coffee တခွက်လပိတ်တခွက်ပါပဲဖြစ်ဖြစ်ဆိုပြောချင်တာလွန်ခဲ့တဲ့နှစ်20ကရွှေကို10001000ကျိုက်တဲ့1000ဖြစ်လို့ရတယ်ဒေါ်လာ1000ဖြစ်လို့ရတယ်မြန်မာငွေ1000ဖြစ်လို့ရတယ်အဲ့ဒါသာဝယ်ခဲ့မယ်ဆိုရင်အခုဒီနေ့20ကြာပြီးတဲ့အချိန်မှာအဲ့ဒီဟာကတထောင်းနဲ့20ရာခိုင်နှုန်းတက်ရမယ်ဆိုတော့1000ဆို200ပေါ့1200ဈေးနဲ့အခုညားမယ်အဲ့တည်းညားမယ်လို့ထင်လာပါဘူးเนาะဒါကျွန်တော်ရဲ့ basic စဉ်းစားတာပေါ့ဆိုတော့ကျွန်တော်ပြောချင်တာကတော့compound interest ကိုတော့ကျွန်တော်ခဏမေးထားမှာเนาะဒါရိုးရိုးရှင်းရှင်းလေးကျွန်တော်တွက်ရမှာဆိုတော့ပြောလို့နားလေလို့လည်းလွယ်အောင်ဆိုတော့မှန်တယ်ကြတော့ဒီအခုပြောနေတဲ့ဟာတွေကအတိအကျကြီးတော့မမှန်ဘူးဒီတဲ့နည်းနည်းလေးပြောင်းတယ်အများကြီးလည်းမဟုတ်ပါဘူးဆိုတော့ compound interest တွေ့မယ်ဆိုရင်တော့ဒါ1200တဲ့များရမယ်တော်ဒီတစ်နှစ်ကို 1% နဲ့ကျွန်တော်တွေ့မယ်ဆိုရင်ဒါမှကျွန်တော်ပြောချင်တဲ့ point ကဒီ number ကအဝေးကြီးပဲအခုအချိန်မှာအဲတုန်းကရွှေဈေးကလွန်ခဲ့တဲ့နှစ်20ကျွန်တော်လည်းတည်ကြတော့မသိဘူးပေါ့နော်တသိန်းဆိုရင်အခု18သိန်းအဲ့လိုမျိုး18ဆလောက်တက်သွားတာ20ရာခိုင်နှုန်းမဟုတ်ကျွန်တော်ဈာရအများကြီးတက်သွားအဲ့တော့ကိုသာไอ้ตรงอ่ะไอ้ตรงอ่ะหลุผิดแค่มั้ยคือหลุผิดแค่หลุก็ผิดเองแหละที่เราหน้าตรงนี้เลยแต่ว่าหลุก็ผิดนี่แล้วมาวะเนาะแล้วเราเปลี่ยนจากโกมาตาซုံးเพ็ดနိုင်ซวนရှိมั้ยဆိုရင်ไอ้ตรงอ่ะโกရဲ့မိသားစုလက်ထဲမှာရွှေ3000ဘူးရှိခဲ့มั้ยကိုဘယ်လိုလုပ်မလဲโกအနေနဲ့အလုံးမလုပ်ဘူးဗျာလုံးဝပတ်စံချမ်းဒီတဲ့ပို့ပြီးတော့ချမ်းသာလောက်ဘယ်လိုလုပ်မလဲကျွန်တော်မ3000ဘူးရှိရွှေไอ้กูมาชื่อ3000บูชวยโอ้ตั้วพี่รออปองท้าพี่รอ3250อยู่มั้ยพี่ไอ้3250โอ้ตะหนิกู 1% เนี่ยอโดไปอ่ะมั้ยไอ้3250เนี่ยเว้ยดีใจมั้ยไอ้3250โตงพี่รอไปเราถ่ายพี่รอซ่ามั้ยสู้3250สู้ยตะหนิกู3250สู้ตะละออก2000เอาอย่าบ่เนาะตะละออก2000จะตั่วละหมั่นล่ะโหกูตะละออก3200อ่ะเซลาวเต็ม100เต็มตะหลอกเต็ม100เลยปู่มันหลุเดียวตัวตะหลอกไม่ทีนะไอ้คิดตัวนั้นปู่รองปู่นี่อูมาสรุปตะนี่ก็ 1% อโดไปอ่ะဖြစ်တယ်တွေ့เต็ม150ကိုကျွန်တော်ဘယ်လောက်ไปอ่ะဆို2เต็มกว่าไปอ่ะဟာเนาะဒါဆို 10% က25เต็มကိုสรุป 1% ဆိုตะหลอก2เต็มกว่าไปอ่ะအခုလိုမျိုး120လုံးအဲ့လိုအတိုင်းသာလှုပ်လာလို့ရှင်အဲ့လိုအတိုင်းသာလောက်လာလို့ရှိရင်ဒီ20ရောက်တဲ့အချိန်မှာဒီ3000အဲ့တုန်းကဝယ်ထားရရှိရအခုနေဆိုဘလောက်တန်မထင်လဲကျွန်တော်နည်းနည်းလောက်ပဲမှန်ကြည့်တယ်ကျွန်တော်ဟိုနံပါတ်တွေတော့ကျွန်တော်မှအတိအကျမရှိလို့ပေါ့နော်မြန်မာရွှေဈေးကိုဘာလို့ဆိုရလဲအဲ့ဒါရှားတာအရန်ခက်တယ်ကျွန်တော် website တွေပါတယ်ကျွန်တော်မသိတော့လေအဲ့တုန်းကတသိန်းနဲ့လွန်ခဲ့20တသိန်းနဲ့ရရပဲထားပါဟုတ်ရမဟုတ်ပါတသိန်းအောက်မှာဖြစ်မသေးကြဘူးအခုဒီနေ့ဆို18သိန်းကြာဟုတ်တယ်မ18စာတက်သွားအဲ့တော့3000ကဘလောက်ဖြစ်သွားသိ
1800ဖြစ်သွားအဲ့လူကိုပေးထားတယ်အဲ့ဒါထားပေါ့ဘယ်မှာပေါင်နေပဲထားတနေရာမှာပေါင်နေပဲထားပေါ့အဲ့လောက်ဖြစ်သွားကိုခြေထားတာတစ်နှစ်ကို250နဲ့10နှစ်မှာ2500နှစ်20မှာ3500မှာရှိတယ်ဘာမှအလုံးလို့ဆရာမလို့ဘူးနော်ဘာမှအလုံးလို့ဆရာမလို့ဘူးလက်ထဲမှာ3000ကျော်ရသွားတယ်တရားနှုတ်ပြီးသွားအတူတွေပိုင်းနှုတ်အောင်မဟုတ်နော်တွေပိုင်းနှုတ်ကဲပြကျွန်တော်5000ကနေပြီးတော့တော်တော့3000အတူပေးလိုက်ဟုတ်တယ်အဲ့တော့ဒီ6000အဆုံးထွက်6000အတူပေးလိုက်တယ်ထားလိုက်လက်ထဲမှာ3000ကျန်သေးတယ်3000ကနေလက်ထဲမှာ3000ဖြစ်သွားတယ်အဲ့ဒီ logic ကိုຕົງပြီးတော့ချမ်းသာရဲ့လူတွေသူတို့ရဲ့ချမ်းသာတာကိုပို့ပြီးတော့ချမ်းသာအောင်လုပ်သွားနိုင်တယ်ဒါကျွန်တော်စီစင်းစီရှိရလိပြောရရရှိချမ်းသာရဲ့လူတွေအမြဲပို့ပို့ချမ်းသာလာစင်းရဲ့လူတွေကပို့ပို့စင်းပို့ပို့စင်းရတာမဟုတ်ဘူးလိုက်မမီတာပေါ့ချမ်းသာရဲ့လူတွေသွားနေနှုံလိုက်ပြီးတော့သူတို့လက်ထဲမှာရှိတဲ့ဒီပစ္စည်းတွေတံပိုးတက်တာရွှေငွေအိမ်တိပဲပါနော်ကားတွေဘာတွေမပေါ့ကားတွေဘာတွေကတန်ဖိုးမတောင်းတချမ်းသာတွေလူတွေသုံးသိနေပစ္စည်းတွေမှာအားအိမ်မပေါ့ဟိုလိုပတ်စံထားတဲ့မရှိလို့ကားဝယ်တာဟုတ်ရောမတဲ့ကိုကငွေစုတဲ့နေရာစီးပွားရေးလုပ်ငန်းသုံးတာတော့ကျွန်တော်မပြောဘူးနော်ကျွန်တော်ပြပြတာဟိုငွေစုငွေတစ်ခုနေနဲ့စုရမှာအိမ်တို့ရွှေတို့ဒါတွေကအဓိကပေါ့ဆိုအဲ့လိုမျိုးဒီ concept နဲ့သွားနိုင်နေဆိုရင်တကယ်ချမ်းသာတဲ့လူတွေကဘာမှမလုပ်ဖ ೇನೆ ဟိုစင်းရဲသွားတဲ့အကြောင်းကိုတော်တော်နည်းတယ်ဆိုတော့ဒီဟာကိုသုံးပြီးတော့အခုလုံးလို့ရတာကျွန်စိတ်မကောင်းစရာကောင်းတော့ကျွန်တော်မြန်မာပြည်ကလူတွေက access တော့မရှိဘူး Celsius ဆိုရက် Celsius ဆိုရက်ဒီ crypto နဲ့ပတ်သက်တဲ့ application ရှိရပေါ့နော်အဲ့ဒီမှာကျွန်တော်တို့ကအဲ့ဒီမှာကျွန်တော်တို့က 25% ကျွန်တော်ဆက်သွားပြောသွားတဲ့ example နဲ့တော်ဆင်းတယ်နော် 25% သာချေးမယ်ဆိုရင်1000တန်းပစ္စည်းကိုပေးပြီး250ပဲယူမယ်ဆိုရင် APR တစ်နှစ်ကိုပေးရတဲ့အတူက 1% ပဲရှိတယ်။တစ်နှစ်ကိုပေးရတဲ့အတူ sell token နဲ့ပေးမယ်ဆိုရင်သူက BNB တို့လိုပဲလေသူရဲ့ဟာနဲ့ပေးမယ်ဆိုရင် 0.75 ပဲရှိတယ်။ကိုက33ရာခိုင်နှုန်းယူမယ်ဆိုရင်တော့ 7% လောက်ပေးရမယ်အတူဒါများလာပြီ။50ရာခိုင်နှုန်းတူယူမယ်ဆိုတော့အတူက 9% လောက်ရှိမယ်။ဒါမှမဟုတ် sell နဲ့ပေးမယ်ဆိုရင်တခါတတ်တာသေး။ဆိုတော့တကယ်တမ်းပတ်စံအများကြီးရှိရလူတယောက်တော့က 25% ပဲယူပြီးတော့တစ်နှစ်က 1% ပေးမှာပေါ့သူ collateral ဆိုတာအပေါင်ပစ္စည်းလို့ခေါ်တာပေါ့နော်အပေါင်ပေးထားတဲ့ BTC တို့ Ethereum တို့တစ်နှစ်ကိုတက်နေရ 1% မှမကတာဟိုကြားတဲ့ချိန်ကြီးရှိတာတော့ကျွန်တော်တို့လည်းနားလည်ပါတယ်ဒါပေမဲ့နှစ်တိုင်း BTC ရဲ့တက်တဲ့နှုန်းကိုကြည့်သွားမယ်ဆိုရင် 1% ဘာမှမမဟုတ်တာအလကားနေလကားပတ်စံ25ရာခိုင်နှုန်းထုတ်သုံးပြီးတော့အတိုးပေးအတိုးလေးနည်းနည်းလေး 1% လေးပေးသွားရုံပဲကုပစ္စည်းအမြဲ appreciate ဖြစ်နေမှာဒီလိုမျိုးအခွင့်အရေးမျိုးကျွန်တော်တို့မြန်မာတွေအတွက်ခက်တယ်။အာဘယ်သူတွေ Celsius အကောင့်ကိုဘယ်လိုဖွင့်လို့ရလဲ။အကေးဖွင့်လို့ရခဲ့တဲ့နည်းလေးရှိရင်လည်းကျွန်တော် comment မှာတေချာလေးကိုလုံးလို့ရတဲ့ပုံစံလေးကို share ပေးခဲ့စီရှင်တယ်။ channel လူတွေလည်းရအောင်ကျွန်တော်အနေနဲ့ကတော့ကျွန်တော် passport နဲ့ရတာ။ကျွန်တော်ရဲ့ Celsius account ဆိုတော့အဆင်ပြေတယ်ဒီဟာအရန်ကိုဒါကတတိတွေတကယ့်တတိတွေကသူတို့ရဲ့ပတ်စံကိုဘလို့ပို့ပြီးတော့များတော့အောင်လုပ်လာလဲဆိုရင်နည်းတစ်ခုပဲ။test ပေးစရာမလိုဘူးနောက်ပြီးတော့ဒီလိုလုပ်တာဘာဖြစ်လို့လဲဆိုတော့ကိုကဟိုဒါဒီ test ပေးရတော့နိုင်အဲဒါဘူးတူတာနည်းနည်းပြောရပါဘူးเนาะကျွန်တော်မြန်မာပြည်နဲ့တော့တအားကြီးတက်ဆိုင်နေလို့ကျွန်တော်မထင်ပါဘူးကိုကစောစောကကျွန်တော်ဥပမာလို့ပေါ့เนาะ1000တန်းပစ္စည်းကိုဝယ်ထားရင်ဝယ်တဲ့အချိန်ကနေစပြီးတော့သူက2000ဘူးမှာပြန်ရောင်း2000ပြည့်ကျက်2000တန်းလို့ပြန်ရောင်းလိုက်ရင်အမြတ်1000ထွက်လာအဲ့အမြတ်1000 test ပေးရဒါမဲ့ပထမဆုံးကကျွန်တော်ပြောခဲ့တဲ့ဥပမာမှာကိုက1000တန်းပစ္စည်းကိုပို့ပြီးတောက်လျှောက်သိမ်းထားတာအဲ့ PC 1800တန်းနဲ့ဒီမရောင်းသေးဘူးတောက်လျှောက်ပတ်စံအဲ့ PC ကိုအပေါင်ထားပြီးပတ်စံချီးပြီးတော့တောက်လျှောက်စားလာတာအဲ့ဒါဖြစ်တဲ့အတွက်ဘာမှ text space ရမလို့ဒါတတိယ test channel ဆိုရယ်နီလန်တစ်ခုပေါ့နောက်ပြီးတော့တို့ကတေသွားတယ်တေလဲတေသွားအောင်ဒီ PC ကိုတို့သားသမီးမိမိတွေကိုပေးလိုက်တယ်အဲ့သားသမီးမိမိတွေကဒါသူ့အဖေရှိကအမေရှိကရတဲ့အမွေဖြစ်တဲ့အတွက် text space ရမလို့ဒါလိုတို့ပုံစံနဲ့တဖြည်းဖြည်းနဲ့ test ကိုရှောင်သွားတာပေါ့။တော့ကိုက1000ဘိုးပဲတစ်ခါပဲ test ပေးလိုက်တယ်ပြီးတော့ကိုသားသမီးမိမိတွေဒီဘယ်သူမှ test ပေးစရာမလိုတော့ဘူး။အဲ့ PC ကိုပဲယူသွားတယ်။အဲသူတို့ကသူတို့ပေါင်ပြီးတော့ဆိုင်စားမယ်။ကြောင်ဆိုင်စားမယ်။ဒါပေမဲ့အဲ့ဟာသူတို့အတွက်ကအမွေဖြစ်သွားပြီ။သူတို့ဝယ်တာမဟုတ်တော့ဘူးနော်။ဆိုတော့ဒီမှာကျွန်တော်တို့အနေနဲ့ဘာတွေအဓိကအဓိကတိတ်ကဝေးအနေနဲ့ဘာတွေသိသင့်လဲ။
အဓိက take away အနေနဲ့ကကို့မှာရှိရဲ့ access ပေါ့ appreciation access ပေါ့ဥပမာအာဒီထဲမှာ go ကိုတော့ကျွန်တော်ထည့်ရေးလိုက်မယ်ဒါပေမဲ့အခုအချိန်မှာ crypto နဲ့ရှင်တော့ go ကအပေါ်တက်နေရဲ့ access မဟုတ်ဘူးအင်ချမ်းမြေရှိရဲ့ real estate လို့ကျွန်တော် RE လို့ပဲရေးလိုက်မယ်နော် real estate ရှိရဲ့ crypto ရှိရဲ့ဒီထဲမှာကျွန်တော်အမြင်ကတော့ကျွန်တော်တစ်ခါ video လည်းလုပ်ပေးပူပါတယ်ဒီရွှေရဲ့အင်ချမ်းမြေရဲ့ကျွန်တော် crypto ရဲ့ရှင်တဲ့ဟာအခုအာတန်တဲ့ဟာနဲ့ကိုယ့်အနေကိုတော့ရှိကြမယ်အော်နောက်တစ်ခုကျွန်တော်ကြံနေတာ company တွေရဲ့ share ရှိရဲ့လေဒါနောက်ပိုင်းမှာဆိုရင်တော့ဟိုလွယ်လို့လွယ်တယ်နားလေကြတယ်သွားနောက်အကူ company နဲ့ကိုနဲ့လည်းနှီးဆက်တယ်ဗောနော်ကိုနိုင်ငံကကိုမြန်မာပြည်ကလူတွေကြတော့ဟိုတလောရူမတို့ဘာလို့အဲ့လို share တွေဘာတွေထုတ်ရောင်းနေဆိုပြီးတော့တင်းထွက်လာပြီးတော့နောက်ပိုင်းမှာမောင်မြင်းလို့ပဲကျွန်တော်ထင်ပါတယ်တိတ်မလွယ်ဘူးဗောနော်ကျွန်တော်မြန်မာနေတော့ဝေးတယ်ဒါပေမဲ့ကိုကနားလေတယ်ဆိုရင်တော့လှမ်းဝယ်လို့တော့ရသေးတယ် US ကဟာတွေ broker တွေဂျားထဲမှာအဲလုပ်လို့ရတဲ့ပုံစံတွေရှိတယ်ဗောနော်အဲဒါပေမဲ့အဲ့အပိုင်းကတော့ကျွန်တော်အပိုင်းမဟုတ်တဲ့အတွက်ကျွန်တော်အများကြီးကွန်မန့်တော့မပေးချင်ဘူးကျွန်တော်လည်းနားလေတင်းတလောက်အပေါ်ရန်လောက်ပဲနားလေပါတော့တကယ် in depth တော့ကျွန်တော်အများကြီးနားမလဲဘူးကြွန်ဒီ3ခုတော့ကျွန်တော်ကိုယ်တိုင်လှုပ်ဖူးတဲ့အတွေ့အကြုံရှိတယ်ကောင်းကောင်းလေးရှင်းပြပေးလို့ရတယ်ပေါ့ဆိုတော့ဒီ3ခုမှာသူ့အကြောင်းပြချက်နဲ့သူကောင်းကွက်နဲ့သူတော့ရှိတယ်ဒါပေမဲ့ဒီထဲမှာကိုအတော့ငွေကြီးနည်းနည်းနဲ့စလို့ရတာတော့ဒီနှစ်ခုရှိတယ်ဒီကောင်ကလူငွေချင်းနေနေတော့စဖို့ခက်တယ်ဘာမှနေရာကောင်းတာတော့ဘာလို့တော့ရွှေဘွားအရင်ခက်တယ်เนาะအဲ့တော့ကိုယ့်ရဲ့ကင်ထားတဲ့ပစ္စည်းဟာကိုရမယ့်အတိုးနှုံးတဲ့မြန်မြန်တက်နေဥပမာဗျာဒီနှစ်ဆမှာဒီရွှေစည်းဟာတထောင်မိုးကိုဝယ်ထားလို့နှစ်ဆုံးရင်အဲ့ရွှေရဲ့တန်မိုးက2000ဖြစ်မယ်ဆိုရင်နှစ်ဆမှာကိုဝယ်ထားတဲ့ crypto coin တစ်ခု BTC ကျွန်တော်ကတော့ BTC ကိုဒီနေရာမှာ BTC နဲ့ပဲဥပမာပြီးတော့မယ်เนาะသူကလုံးဝအောင်အားလုံး coin အားလုံးနဲ့မှာ safe အဖြစ်ဆုံးကောင်းမဟုတ်လို့ကျန်တဲ့ဟာတွေဆိုင်ဆိုတော့တထောင်မိုးဝယ်ထားရင်နှစ်ဆုံးဝင်2000ဖြစ်မှာဆိုရင်ကို့အနေနဲ့တစ်လတစ်နှစ်အတိုး 1% တော့တစ်နှစ်အတိုး 2% တော့ဘာမှတိတ်ပြီးတော့ကို့အတွက် affect မရှိဘူးဆိုတော့ဒီကို့ရဲ့ access ကြီး double ဖြစ်မှာ double နှစ်ဆဖြစ်မှာနှစ်ဆဖြစ်တယ်ဆိုတော့ 100% 100% တက်သွားဆိုတော့အဲ့အတွက်ကိုကအဲ့လို access မျိုးကင်ထားတဲ့လူတွေကကို access ကိုပတ်စံလူခဲ့ရင်တော့မှနေရာတစ်ခုခုမှာဆော့ဆော့ Celsius ဆိုတဲ့နေရာမျိုးမှာပေါင်ပြီးတော့တင်ထားလို့ရတယ်အလွယ်တကူကျွန်တော်တို့မြန်မာပြည်အတွက်ရတာက Celsius မဟုတ်ဘူးကျွန်တော်ဗီဒီယိုလုပ်ထားပေးပြီးတယ်အဲ့ဒါ Binance loan Binance ကနေရတာရှိတယ်ဒီ Binance ကရတဲ့ loan ကတော့ BTC ကိုဒီမှာကျွန်တော်ထားပြီးတော့ BUSD ကိုချိန်မယ်လို့ကျွန်တော်ရွေးလိုက်တနည်းကို 0.04 ရှိတယ်တနည်းကို 0.04 ဆိုတော့10ရက်ကို0.4 ရက်တရောင် 4% ရှိရက်တရောင် 4% ဆိုတော့တစ်နှစ်လုံးဆိုရင်365ဆိုတော့1400ခန်းလုံးတော့ရှိတယ်1400ခန်းလုံးတော့ပေးရသေးတယ်ဒီကောင်လဲအဲ့တော့ကျွန်တော်အနေနဲ့မရတဲ့အဆုံးတော့ဒီဟာမဆိုးလို့ထင်တယ်ဒါပေမဲ့ရေရှည်အတွက်တော့1400ခန်းလုံးကတော့များတယ်လို့ကျွန်တော်ထင်တယ်1400ခန်းလုံးဆိုကျွန်တော်အပြင်မှာချီးတာဆိုရင်အဲ့ဒါတော့တားသေးတယ်เนาะကျွန်တော်ဘန်ဒူးဘန်ယူအောင်7နှစ်လောက်ရှိမှထင်တယ်မြန်မာပြည်ကဘန်နေရယူတာဆိုအဲ့တတားလေးပဲရှိတယ်ဒါပေမဲ့ဒါကိုကျွန်တော်လုံးနေယူရမယ်လို့ကျွန်တော်အားပေးနေမှမဟုတ်ဘူးเนาะဒါကိုယ့်ရဲ့ financial planning ကိုကိုစဉ်းစားပြလို့ရတဲ့လဲနီးလန်းတစ်ခုကိုကျွန်တော်ချပြချင်တာပေါ့เนาะဘာဖြစ်လို့လဲဆိုတော့တချို့တွေအနေနဲ့ကကိုကစီးပွားရေးလုပ်ချင်တယ်ကိုယ့်ရဲ့ဒီပတ်စံအရင်းနှီးကိုလည်းပုံစံတစ်မျိုးနဲ့နှစ်ဆပွားကျင်တယ်ပေါ့နော်တကူကတော့ကိုကဒီဈေးတက်မယ်လို့တေချာတယ်ဒီလိုမျိုး access တွေကိုလည်းဝယ်ထားကျင်တယ်ဒါပေမဲ့အဲ့ပတ်စံရဲ့တချို့တော့ဘောကိုလည်းပြန်ထုတ်ပြီးတော့ကိုကစီးပွားရေးလုပ်ကျင်တယ်အဲ့စီးပွားရေးကလည်းမြတ်မယ်လို့တေချာတယ်ဒီလိုမျိုးပေါ့ risk တွေကတော့ risk ပေါ့ risk ထပ်ပြီးတော့ယူတာမှန်တယ်ဒါပေမဲ့ကိုက control လုပ်လို့ရတဲ့ risk တွေအများကြီးပါတဲ့အတွက်ကိုကိုအောင်မြင်မှုမြင်မြင်တွန်းပို့ပေးနိုင်တဲ့ဟာပေါ့ဒါကြောင့်မို့လို့လေတချို့တတိယတွေကနေချင်းညာချင်းမွဲသွားတယ်တွေ့ဘူးလိမ့်မယ်sorry တတိယကြားဘူးလိမ့်မယ်အဲ့ဒါဘာဖြစ်သွားလဲဆိုတော့သူ့ရဲ့ risk ပေါ် risk set ထပ်ထားတဲ့ဟာတွေကဟိုကျွန်တော်ဒီ crypto market မှာ short တွေ liquidity ဖြစ်တယ်လို့ပေါ့တခုပြီးတခုဟိုဒီကောင်ကပတ်စံပေးရမှာဒီကောင်ကပေးရမှာလို့ဟိုကောင်ကရောင်းရတယ်ဟိုကောင်ကရောင်းလဲရတဲ့အတွက်အဲကိုယ့်ရဲ့ position တွေကကြပြီးတော့တခါတည်းကိုနေချင်းညာချင်းမွဲသွားတဲ့အဖြစ်တွေလည်းရှိခဲ့ဘူးလေဆိုတော့ဒါတွေအားလုံးကတော့ကိုယ့်ရဲ့planning နဲ့ကိုယ့်ရဲ့ control နဲ့ကိုယ့်ရဲ့ gain နဲ့ပေါ့နော်အားလုံးဆိုင်ပြီးတော့ဖြစ်သွားတာဒါပေမဲ့ကျွန်တော်ဒီ video လေးကိုလုတ်ပြရရည်ရွယ်ချက်ကတော့ဒ
တကယ်နီးလန်းကိုကျွန်တော်ပြပေးချင်တာဒါမျိုးလုံနေရလုံလို့ရတာရှိတယ်လုံနေကြရလူအများကြီးရှိတယ်ကျွန်တော်တို့တွေကဩကျွန်တော်တို့ထဲမှာအခုလိုမျိုး Celsius ကို access ရတဲ့လူတွေတော့ကဩဒါလုံလို့ရနိုင်တာ so Celsius နဲ့ပတ်သက်ပြီးတော့video တသက်လုတ်ပေးလို့တော့ရတယ်ဒါပေမဲ့ Celsius ကအများကြီးသူ့အတွက်ပြောစရာမရှိဘူးပေါ့နော်အဲဒီ Celsius ကဒီအထဲမှာကိုကဒီ collateral ထည့်ထားရင်သူကအတိုးပေးတယ်ကိုလုံးမယူဆိုရင်အတိုးပေးတယ်သူအတိုးပေးရဲ့ rate တွေကတသက်ရေးထားလားမသိဘူးဒီ article မှာတော့မပေါအောင်ထင်တယ် okay ဒီ celsius ကအော်ကျွန်တော်ခဏလေးရှာကြည့်လိုက်မယ်နော် okay ဒီဟာကတော့ celsius မှာသူကထည့်ထားလို့ရှင်ပေးတဲ့အတိုးနှုန်းနေပေါ့နော်ဒါက sales နဲ့ယူမယ်ဆိုရင် sales token နဲ့ယူမယ်ဆိုရင်ဒီအတိုးနှုန်းနေရမယ်အဲဒီဘက်ကဟာတော့ရိုးရိုးသူ့ရဲ့ဒီကိုထည့်ထားတဲ့ token ပဲပြန်ယူတာပေါ့နော်အဲ့တော့ဒီ session နဲ့ပတ်သက်တဲ့ video တော့ကျွန်တော်တက်တက်လုပ်ပြီးတော့ရတယ်အတိုးလေးတော့ဖြစ်မှာပါသူကတိတ်တော့ function လေးတော့အများကြီးမရှိဘူးအဲ့ရနေပြီးတော့ရအဲ့လိုလုပ်လို့ရတယ်ပြီးတော့ loan ယူလို့ရတယ်ဒါပဲသူရိုးရိုးရှင်းလေးပဲအခုလောလောဆယ်အဲ့ function လောက်ပဲသူကပေးသေးတာဒါပေမဲ့သူ့ရဲ့တကယ်အဓိကကြတဲ့ point ကလုံးဝ loan ရဲ့ rate ကို share ဘယ်လိုပြောလဲ short ပေးတာဆိုကိုထည့်ထားရင်ကိုကို800ခန်းလုံးပေးတယ်ကိုပြန်ပတ်ဆက်ချင်ရင်ကို100ခန်းလုံးပေးတယ်အဲ့တော့ကိုကတဝက်ကိုထည့်ထားပြီးတော့တဝက်ကိုပြန်ချေလို့ရှိရင်အတိုးတောင်ပေးစရာမလိုအဲ့အဲ့ plan လေးတွေကိုကျွန်တော်ဆက်ဆက်အကြောင်းပြောတဲ့ခါကျရင်ကျွန်တော် detail ဆွေးနွေးပေးပါအောင်မယ်ဒီဟာကတော့ကိုရဲ့ပတ်ဆက်ကိုကိုအနေနဲ့ management လုပ်တဲ့ခါမှာဘယ်လိုမျိုးလုပ်လို့ရရဆိုတော့ဟာလေးကိုအဓိကပြောပြပေးချင်တာပါဒီဟာကိုနားထောင်ပြီးတော့နည်းနည်းစဉ်းစားကြည့်လို့ရသွားမယ်လို့ညွှန်လင်းပါတယ်အမေကိုလေးရှိရင်လည်းမေးခဲ့လို့ရပါတယ်ကျွန်တော်နဲ့ဒီအကြောင်းကိုဆက်ဆွေးနွေးခြင်းနဲ့ဆိုတော့လာမယ့် weekly call တွေမှာကျွန်တော်ထည့်ပြီးတော့ပြောသားပေးပါမယ်အဲ့ကြရင်လည်းကျွန်တော်စကားပြောပြီးတော့ဆွေးနွေးလို့ရပါတယ်ခင်ဗျချစ်စရာအကြီးတင်ပါတယ်